โอเคไอ้ตึงก็จะดรอหน้าถองเนี่ยเปลี่ยนตาตะแกพุ่มๆเป๊ะๆดรอทอเกลขอไปดรอทอเกลขอไปเนี่ยจังว่าพอเปียดาดีคลาสมาเอาลงมาดรอ4รอบป่ะเปลี่ยนพอเปียแม้อันเนี่ยโชว์ดรอဆိုရဲ့ไอคอนလေးဖြစ်တယ်ဆိုပြီးဒီไอคอนလေးကိုကျွန်တော်ပြအဲ့မဲ့တကယ်လက်တွေ့မှာတော့အဲ့ဒီไอคอนလေးကိုမပေါ်ပြအောင်ဖြစ်လို့မိတ်ဆွေစိတ်ထဲကြားလိုက်မယ်အခုကျွန်တော်တို့ပေါ်ပြအောင်တစ်ချက်သွားလောက်ကြမယ်ပေါ်ပြအောင်တစ်ချက်လောက်မယ်ဆိုကျွန်တော်တို့ရဲ့ draw ဒီ ra draw token drawer sorry အရှင်မမအလုပ်တော့မှာလေး sorryအဲ့ဒီအရှင်မမပေါ်ပြမှာလေနော်ဒေါ်ဟို icon လေးอ่ะအဲ့တော့ကျွန်တော်က get supported action bar .set home beauty button enable ကို true ထားလိုက်ပုံမှန်အားဖြင့် home button enable က false ဖြစ်နေတယ် false ဖြစ်နေရင်ကျွန်တော် icon လေးကမပေါ်ဘူးအခုကျွန်တော် true ထားလိုက်ပြီ true ထားရင်လည်းပေါ်ပြီလားဆိုတော့မပေါ်သေးဘူးပြဒါပေမဲ့ကျွန်တော်တစ်ချက်တွားကြည့်ကြည့်မယ် true ထားရင်ဘာအပြောင်းလဲဖြစ်လဲဆိုအခုအချိန်ဒီမှာတွားနှိပ်ဘာမှမအပြောင်းလဲမရှိဘူးအခုကျွန်တော်တွားနှိပ်ပြမယ်ဆက်လက်မှတ်သွားလိုက်မယ်သူကအခုကျွန်တော်ဒီမှာတွားနှိပ်လိုက်ရင်ကြည်လိုက်မေးဆွေတို့ဟုတ်ဒီမှာတွားနှိပ်လိုက်ရင်ဆက်လက်မှတ်သွားတွေ့ရလိမ့်မယ်တမန်တကယ်လို့ကျွန်တော် home button enable ကို for ထား true မထားခင်ရင်အဲ့လိုဆက်လက်မှတ်မှတ်ပေးဘူးเนาะ okay ဒါတော့ပေါ့ပြီဆိုရင်ကျွန်တော်နောက်တစ်ဆင့်သွားမယ်တကယ် icon လေးပေါ်အောင်လုပ်တော့မယ် icon လေးပေါ်ဖို့ကအဲ့လိုပါပဲ get supported action bar .setdis ပြီးရင် display home accept enable ကိုကျွန်တော်က true ထားပေးရမယ်ဒီကောင်လဲ default မှာ for ဖြစ်နေတယ် home accept enable ကိုမပေါ်ပြထားဘူးfast လည်းမပေါ်ပြထားရင်ကျွန်တော်တို့ရဲ့ icon လေးကိုမြင်ရမှာမဟုတ်ဘူးအခုကျွန်တော်တို့သွားပေါ်ပြလိုက်ပြီတစ်ချက်ကြည့်ကြည့်မယ်မြင်ရလားမမြင်ရလားလို့ okay ကြည့်လိုက်မယ်ဆိုလို့ကြည့်လိုက်ရင်ဒီမှာမြားလေးပြနေဒီမြားလေးကဘာအောင်ညွှန်းလဲဆိုကျွန်တော်တို့မှာအောက်မှာ drawer လေးတစ်ခုရှိရလို့ပြောရအောင်ဒီမြားလေးကမပါခင်ကျွန်တော်ကဒီမှာ drawer တစ်ခုရှိမှပြည့်တတ်ဘယ်လိုလုပ်ဒီမှာလဲဒီလိုပြောင်းရင်ဆိုမွင်း activity တစ်ခုလိုပဲထည့်နေမှာ drawer လေးရောက်ကိုimplement လုပ်တဲ့ activity လို့ဘယ်လိုမှသိမှာမဟုတ်ဘူးမြားလေးတော့ရှိပြီဒါပေမဲ့ကျွန်တော်တို့ဒီလိုဆွဲမှအဖြစ် drawer လေးရောက်ထွက်လာတယ်မြားကိုနှိပ်ရင်မထွက်လာသေးဘူးအဲ့တော့ဒီနားလေးကိုနှိပ်ရင်လည်းထွက်လာအောင်ကျွန်တော်ကလုပ်ရမယ်လုပ်ဖို့တော့ကျွန်တော်တို့ကအားလုံးလဲဆိုတော့ on ocean idea selected ဆိုတဲ့ method ကို draw ခေါ်မယ်ဟုတ်ပြီနော်တစ်ဆင့်စီကျွန်တော်လို့ဝါမယ်လို့ဝါမယ်အဆင့်က3ခုရှိတယ်မေဆိုဒီအထိကနားလည်ပြီးရောအဲ့တော့ပထမအဆင့်ကကျွန်တော်တို့က on post creative ဆိုတဲ့ method ကိုအရင်ခေါ်မယ်အဲ့ဒီ on post creative ဆိုတာကကျွန်တော်တို့ activity တစ်ခုလောလုပ်ငန်းဆောင်တာတွေကိုလုပ်ဆောင်ပြီးွားရင်ခေါ်တဲ့ method on post creative ကအဲ့တော့ကျွန်တော်အကောင့်အောင် draw ခေါ်မယ်ပုံမှန်အဖြစ် on post creative ကို activity life cycle မှာမခေါ်ဘူးအခုကကျွန်တော်ကဘာကြောင့်ခေါ်လဲဆိုတော့ဒီ on post create လုပ်ပြရတယ်ကျွန်တော်တို့ရဲ့ drawer လေးရောက်ကိုလည်းကျွန်တော်တို့ကတတိပေးခြင်းနဲ့ main အလုပ်လုပ်နေတဲ့နေရာမှာ drawer လေးရောက်ပါတယ်အဲ့ကောင်ကိုကျွန်တော်တို့ကတတိလှမ်းပေးဖို့အတွက်ဒီ on post create method ကိုခေါ်တာအဲ့မှာမပါလို့မလဲဆိုတော့ draw ရဲ့ drawer sorry drawer လေးရောက်ဆိုတော့ d layout. ဒီလေးရောက်ပုံ drawer token ကိုကျွန်တော်အလုပ်လုပ်ရမှာနော် post create လုပ်ပြရတယ်နဲ့ဟဲ့ draw token ဒီပုံလေးပဲရှိနေတော့မယ်အဲ့ဒါကိုကျွန်တော်က post create လုပ်ပြရတယ် main ရဲ့အလုပ်က synchronize လုပ်ရမယ်အလုပ်လို့ပြောမယ် synchronize ဆိုတာမိတ်ဆွေတို့ခဏကြာရင်တွေ့ရလိမ့်မယ် synchronize ဆိုတာ object တစ်ခုကိုကျွန်တော်တို့ကဟို object မှာ layer အပြောင်းလဲမရှိဘဲနဲ့နောက်ကနေပြီးတော့ generation လုပ်တာအဲ့ဒါကို synchronize လို့ခေါ်တယ်အခုကျွန်တော်တို့က drawer token token.syn sync state ကိုကျွန်တော်လမ်းခေါ်လိုက်မယ်ဒီမှာကျတော့ sync state ကဘာလုပ်မှာလဲဆိုတော့ငုတ်ပွားတာနဲ့ပေါ်လာတဲ့ပုံစံလေးကိုပဲကျွန်တော်တို့ပြောတာအဲ sync state ကိုကျွန်တော်တစ်ချက်ကြည့်ကြည့်မယ်ပသက်နဲ့ပြောတာနည်းနည်းခက်ပါတယ် drawer token ကို on post create မှာအားလုံးလှုပ်လှုပ်ပြီးဆိုတာနဲ့ sync state ကျွန်တော်တို့ပြောင်းလိုက်ပြီအဲဒါဆိုလည်းဟဲ့လို့ကြည့်လိုက်ရမယ်ဆိုတော့ဒီပုံစံလေးတွေ့လာရမယ်တမန်အမှဟိုမှာ icon လေးတေးလေးမေးစွေတို့တွေ့ရလိမ့်မယ်ကျွန်တော် drawer ကိုဆွဲထုတ်လိုက်ရင်အဲ့ icon လေးကမတိမတာကြီးအာနောက်ဆုံးွားမယ် drawer ပြန်ထည့်လိုက်ရင်မတိမတာလေးပြန်တိုးလာမယ်အမေဖုံးမှာကျင်းတော့နည်းနည်းတိတာရောနောက်ဆုံးွားတယ် drawer ပြန်ထည့်လိုက်ရင်ပြန်တိုးလာတယ်အဲ့ဒါဘာလုပ်လိုက်လို့လဲကျွန်တော်တို့ sync state ထားလိုက်လို့ sync state ထားအောင်လည်းမကအောင် drawer ခုံမှာ token မှာပြမယ် icon က show drawer ဆိုတဲ့ icon ဟဲ့ဒီ icon အသေးလေးတွေ့မလားဒီ icon တသေးလေးအဲ့ဒီအတိုင်းပဲဒီမှာလာပြရတာမှာ sync state မှာတစ်ချက်လာပြီးကျွန်တော်တို့ဆွဲထုတ်လိုက်ဒါဆိုရင်အထဲထဲကိုလည်းနည်းနည်းဝင်သွားမယ်ပြန်ထွက်ရင်အပြင်ဘက်ကိုနည်းနည်းပြန်ဆုပ်လာမယ်ဒါမျိုးလုပ်တာပေါ့နော်အခုမိတ်ဆွေတို့ on post create ကိုနားလည်ပြီးလို့ထင်တယ် on post create က activity အားလုံးလုပ်ငန်းလုပ်ဆောင်ပြီးွားရင်ကျွန်တော်တို့က draw token ရဲ့ sync state ကိုခေါ်လိုက်တယ် on off မှာသူကပွင့်လာလိုက်ပိတ်လာလိုက်လုပ်ပေးတယ် okay အဲ့တော့ခရီးမှာကျွန်တော်တို့ click နှိပ်တဲ့အခါကျရင် drawer ကိုပေါ်သေးချင်တာမလားကျွန်တော်တို့ကပေါ်သေးခြင်းနဲ့ဒါမှမဟုတ်ရင်လည်းဟဲ့အောက်မှာလာဆွဲရင်လည်း draw ပေါ်သေးခြင်းနဲ့အဲ့လိုပဲဒီမှာ click နဲ့ရင်လည်းပေါ်သေးခြင်းနဲ့ back screen နဲ့ရင်လည်း draw ပြောင်းဝင်သွားသေးခြင်းနဲ့စသဖြင့်လုပ်ခြင်းနဲ့ဆိုတော့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ on ဒီ menu bar မှာရှိတဲ့ item နေအားလုံး menu item နေအားလုံး on option item select နဲ့ခေါ်ရတယ်အဲ့တော့ option item select
on ocean item select တယ်ဆိုတာကျွန်တော်တို့ရဲ့မီနူးဘားကဘယ် ocean item ကို select လုပ်လို့ on ocean item button လဲခေါ်တယ်เนาะဟုတ်ပြီเนาะမီနူးဘားဒီ icon လေးicon လေးပဲဖြစ်ဖြစ် title bar ပဲဖြစ်ဖြစ်ဒီ sync state ဖြစ်တဲ့ draw icon လေးပဲဖြစ်ဖြစ်ဒီဘက်မှာနောက်ပိုင်းကျွန်တော်ညာဘက်မှာထည့်လာမယ်အဲ menu တွေပဲဖြစ်ဖြစ် draw down list တွေပဲဖြစ်ဖြစ်အားလုံး on ocean item select တယ်ရွေးတယ် menu ကိုလည်း on ocean item ပဲเนาะအဲ့တော့အဲ့ဒါဆိုကျွန်တော်တို့ဘာလုပ်ပါလဲအဲ့ဒါဆိုကျွန်တော်ကကြည့်လိုက်မယ် if diw ရဲ့ drawer togge togl ggl docker.onoceanitem/selected item ကိုကျွန်တော်ပတ်စင်းလုပ်ပေးလိုက်မယ်ဒါကကျွန်တော်တို့ကဘာလုပ်တာလဲဆိုတော့ ocean item ကို select မှတ်တာကို drawer တည်အောင်ပဲကျွန်တော်တို့လုပ်တာအဲ့တော့တကယ်လို့ drawer တည်ခဲ့ပြီဆိုကျွန်တော်တို့ re sorry redu return true လို့ပြောလိုက်မယ် true ဟုတ်ပြီနော်ဒါမှမဟုတ်ရင်တော့ကျွန်တော်က return ocean item static day ocean item ဝပြန်ပေးပေးမယ်အဲတော့ drawer click နဲ့လည်း return to လုပ်ပြီးတော့ကျွန်တော် drawer ကိုပွင့်လာခိုင်းမယ် drawer token ပေါ့ဗျာနော်အဲတော့ drawer token ရဲ့နာမည်ကြည့်လိုက်လိမ့်မယ်ရှင်ပွင့်လာတဲ့ on true နဲ့ပိတ်သွားတဲ့ off နဲ့နှစ်မျိုးပဲရှိရဲအဲတော့ဒီကောက်ကိုနှိပ်လိုက်လို့ true ဖြစ်မယ်ဆို drawer ပွင့်လာမယ်လေနော်ဒီ drawer ပွင့်လာပေါ့နော်โอเคကျွန်တော်လက်တွေ့တော်ရန်ကြည့်အောင်အဲ့ဒါဆိုရင် PM တစ်ချက်လုလိုက်ပြီး sync state တော့ရပြီကျွန်တော်ပွင့်လာတဲ့အချိန်တော့မရနိုင်ဘူးကိုကျွန်တော်ရအောင်သွားလုပ်လိုက်တာခဏဆောင်ကြီးပါဇက်တုံးညောင်းလာအဲ့တော့ကျွန်တော်ဒီ drawer တစ်ချက်နှိပ်လိုက်ရင် drawer ပွင့်လာပြီနောက်တစ်ချက်ပြန်နှိပ်ရင်ပြန်ပိတ်သွားပြီပြီးရ icon လေးနဲ့ sync state နဲ့ပြောင်းနေရပွင့်လာပြီပြန်နှိပ်လိုက်ရင်ပြန်ပိတ်သွားပြီဒါ drawer on item selected မှာအလုံးလုံးတာလေနော်နောက်ထပ်ကျွန်တော်တို့အလုံးလုံးအောင်မယ်မဖြစ်မနေဘာအခြေအနေမှာအလုံးလုံးအောင်မလဲ hello function f 11ကိုနှိပ်ရင် emulator come on function of course control function f11 ကိုနှိပ်ရင်ကျွန်တော် emulator စောင်းသွားမယ်စောင်းသွားရင် drawer ပုံစံမပြတ်သွားအောင်ကျွန်တော်တို့လုပ်ပြရမယ်ဒီမှာတစ်ချက်နှိပ်လိုက်ပြီးပုံစံတော့လုံးဝတည်းမပြတ်ဘူးပေါ့ကျွန်တော်တေချာအောင်လုပ်ရမယ် control function f11 ကိုပြန်နှိပ်ပြီးတော့တေချာအောင်ဘယ်လိုလုပ်မလဲကျွန်တော်တို့က configuration method ကိုခေါ်မယ် on configuration change ဆိုတဲ့ method ကိုခေါ်မယ် configuration change ဆိုတာ horizontal ကနေ vertical ပြောင်းသွားတာတို့ screen အကြီးကနေအသေးပြောင်းသွားတာတို့ဒါကို configuration change လို့ခေါ်တယ်အဲဒါ configuration ပြောင်းလဲတာနဲ့ကျွန်တော်တို့က drawer တီးကို ggl drawer dot on configuration change မှာ new config ပြောင်းလဲတဲ့ configuration ကိုလှမ်းပေးလိုက်ရအောင်ဥပမာ900ဝက်ကနေပြီးတော့300ဝက်ဖြစ်ရင်အဲဒါ300ဝက်ကိုကျွန်တော် draw လှမ်းပေးလိုက်မယ် draw လည်းတဘောပေါက်ကြီးအလုံးလုံးလေးပဲဒါက on configuration change လို့ခေါ်တာအဲ့တော့တစ်ချက်ပြေး run လောက်ကြည့်လိုက်မယ်ခဏဆောင်မှ run in the background okay ကျွန်တော်တစ်ချက်နှိပ်လိုက်မယ်ထွက်လာတယ်တစ်ချက်နှိပ်လိုက်မယ်ပြန်ဝင်သွားမယ်အဲ့တော့အောက်ကိုနှိပ်အစွဲရင်လည်းရပါတယ်အောက်မှာပြန်နှိပ်ရင်လည်းရတယ်အောက်ကိုပြန်စွဲရင်လည်းရတယ်အောက်မှာပြန်နှိပ်ရင်လည်းရရပြီ drawer နဲ့ပတ်သက်တာကျွန်တော်တို့တော်တော်များများပြီးသွားပြီဒီမှာတခြား menu တွေတိဆောက်တာတော့ကျွန်တော်က HTML menu system ဆိုပြီးတိတန့်တင်ပြီးမှ menu ကို share တင်ပြီးမှ HTML မှာလုပ်လို့ရတယ်အားလုံးအခုကကျွန်တော်က drawer လေးအောင်တင်ပေးနေလို့အဲ့တော့ဒီကောင်ပြီးသွားရေးဆိုကျွန်တော်တို့ကဘာလုပ်ဖို့လိုလာပြီလဲဆိုတော့အဲ့ဒီ icon လေးတွေကိုကျွန်တော်အယောင်ပြောင်းမယ်စာသားရိုက်ထည့်မယ် icon ပုံလေးတိဆောက်မယ်အဲ့တော့ကျွန်တော်ကအလုပ်မြင်မြန်သွားလုပ်လိုက်မယ်အလုပ်မြင်မြန်တော့လုပ်မယ်ဆိုတော့ပါလဲဆိုတော့အဲ့ဒီ layout တစ်ခုတိဆောက်လိုက်မယ်သူ custom view လို့ new android xml layout cusd1 custom underscore view လို့ကျွန်တော်တိဆောက်လိုက်မယ်ဒီမှာကျွန်တော်တို့ကဘာထားမလဲဆိုတော့ပုံတစ်ပုံထားမယ် text 3တစ်ခုထားမယ်ပုံကတော့ image and media တွေကပုံတစ်ပုံထားမယ်ကြိုက်တဲ့ပုံယူဆိုကျွန်တော်တို့အခုထည့်ထားတဲ့ပုံတွေက twitter ပုံလေးယူလိုက်မယ် okay ပြီးရင်ဟောက်image button နဲ့ image view ပါတော့ image view ညာ image view ကိုပြီးရင်ကျွန်တော်က text view တစ်ခုထည့်မယ်သူက linear layout ဖြစ်နေတော့ reldim ကို related layout ပြောင်းထားမယ်အဲ့လိုပဲဒီမှာလဲကျွန်တော်တို့က related layout လာပြောင်းထားလိုက်မယ် control shift f နဲ့ဒီကောင်က tv view လို့ပြီးရမယ်ဒီကောင်ကကျတော့ကျွန်တော်တို့က tv view ရဲ့အောက်မှာလို့လာထားမယ် android layout to right ညာဘက်မှာထားမယ်ပြောတာ to right of f id tv view ရဲ့အောက်မှာညာဘက်မှာထားမယ်ပြောလိုက်မယ်ဒီမှာတစ်ချက်လာကြည့်ချင်းညာဘက်မှာဖြစ် oh come on အပေါ်ကောင်အောက်ဖြစ်အောက်ကောင်အပေါ်ဖြစ်တယ်ရော tv right မဟုတ်ဘဲနဲ့ဒီကောင် to right of image button တော့ ingv ingv view လို့ပြီးလိုက်မယ်အဲ့တော့အောက်ဖက် text view ကို ingv ရဲ့ညာဘက်မှာထားမယ်လို့ပြောမယ်ပြန်မှတ်ချက်လာကြည့်လိုက်ညာဘက်ရောင်းသွားပြီ။ Okay ပြီးတော့နောက်ထပ်ကျွန်တော်တို့ကစာရတန်ကိုတစ်ခုထည့်မယ်။သူ့ကိုတော့ကျွန်တော် align right ထားလိုက်မယ်။သူ့နာမည်ကိုကျွန်တော်တို့က TV
POSD 4 CUND ကဒါမှကြည့်လဲမိတ်ဆွေတို့ရတယ်မိတ်ဆွေတို့တက်ပြီးသားတွေမကြည့်ရင်ရတယ်ဒါဘာလို့တဲ့တင်ခန်းတာလဲကျွန်တော်တို့ဟိုမှာ custom list view advanced တိစောက်တဲ့နေရဲ့နေမှာသုံးထားတဲ့တင်ခန်းတာเนาะအဲ့တော့ရပြီဆိုကျွန်တော်တို့အတူချက်လာပြီးတော့ဒီမှာသုံးလို့ပဲခဏပြောင်းထားမယ် come on သုံးလို့ပဲခဏပြောင်းသုံးဆို3ဟာ okay ပြီးတော့3လို့ခဏပြောင်းလာပြီလာကြည့်ကြည့်မယ်မှုံဝိုးလိုဖြစ်နေတယ်အဲ့တော့ကျွန်တော်မိတ်ဆွေတို့တစ်ချက်ပြောပြမယ် Android ရဲ့သတ်မှတ်ချက်ကဒီ list view တွေကိုအနည်းဆုံး 48dp ဖြစ်ဖို့ပြောထားတယ်အဲ့တော့ကျွန်တော်ကဘာလုပ်မလဲဆိုတော့ဒီ list view ရဲ့ height ကိုဒီမှာ line height ကို 48dp 50dp လာထားထားလိုက်မယ် control shift f control s save လိုက်မယ်ပြီးတော့ကျွန်တော်တို့က icon လေးတစ်ခုစီကိုနေရာတော့ချရမယ်50dp ဆိုတော့ဘယ်လောက်ဖြစ်သွားလဲကျွန်တော်တို့က true mirror 50dp ဆိုတော့သူတို့ကိုကျွန်တော်ကဘယ်လိုထားမလဲဆိုတော့ background တစ်ချက်ထားကြည့်မယ် basic ကြောင်းနေ background ကို background ကိုဒီအောင်မဲ့ကြောင်တော့ထားမယ်ရတယ်ဒီအောင်မထားမဲ့တခြားအောင်လည်းစမ်းကြည့်မယ်အဲ့ဒါမှမြင်သားမှာအဲ့အောင်ဆိုမြင်သားမှာမဟုတ် FFAA00 save ရမှာလာကြည့်လိုက် okay ဒီ area ရှိနေတယ်ဗျာအဲ့တော့ဒီ icon လေးကိုကျွန်တော် center ချခြင်းနဲ့ center ချခြင်းတော့ဘာလို့ဝင်မလဲAndroid ရဲ့ CND ရဲ့ center _v ရဲ့ DI Android Center Vertical Layout CND Center Vertical ကိုကျွန်တော် true ထားလိုက်မယ်။ဒါဆိုအပေါ်အောက်ကိုကျွန်တော် center ကျသွားလိုက်မယ်။ဘေးဘက်ကနည်းနည်းချလိုက်မှာကျွန်တော်အဲ့တော့ ambient margin left ကို25dp လောက်ပေးထားမယ်။ဒါဆိုရင်ဘေးဘက်ကနေချသွားမယ်။ပြီးတော့ဒီ text view ကိုလည်း center vertical ကို true ထားမယ်။အဲ့တော့ CND ရဲ့ center vertical ကိုကျွန်တော် true ထားပေးလိုက်မယ်။သူ center ကျလာပြီ။အဲ့လိုပဲသူ့ကိုကျွန်တော်ဘယ်ဘက်ကနေနည်းနည်းချမယ်ဆိုတော့ margin left ကို 25dp လောက်ပေးကြည့်မယ်ရမယ်ထင်တယ်စေမယ်ကြည့်ကြည့်လိုက်မယ် okay good ရပြီဒီ3ကိုကျွန်တော်တို့ကစတိုင်ပြောင်းမယ်3ကိုကျတော့ကျွန်တော်တို့ width ရဲ့ height ရဲ့ကို 30dpc ပေးထားမယ် width ကို height ကို 30dp ပေးထားလိုက်မယ်ဟုတ်ဒီတင်ကနေပြန်နားမယ်ထင်တယ်ပတ်သက်နေညောင်းပြီးတော့ 30dp ပေးထားလိုက်မယ်ပြန်သူ့ဟာကျွန်တော်တို့က center vertical ပဲဟိုဟာကောင်လေးအတိုင်းပဲ center vertical ကို true ထားလိုက်မယ်သူ့ကြောင့်ကျွန်တော်ညာဘက်ကနေနည်းနည်းကန်မှာဖြစ်တဲ့ margin left မဟုတ်ဘဲနဲ့ margin right ကို 25dp ကန်လိုက်မယ် margin rgb right ကို 25dp ကန်လိုက်မယ်နောက်တစ်ချက်ကြည့်ကြည့်ဒီလိုပုံစံလေးဖြစ်နေလိမ့်မယ်သူ့ရဲ့ background ကိုကျွန်တော်တို့စတိုင်ပြောင်းမယ်ပြောင်းမယ့်အရာကကျွန်တော်တို့ဒီအရာပြောင်းလိုက်မယ်အဲ့တော့ဒီအရာတစ်ချက် copy ကိုပြီးတော့လာပြီးတော့ background ကိုပြောင်းပါဆိုတော့ဒီမှာပြောင်းကျွန်တော် draw ပြင်မှာတော့ပြောင်းမယ် resort ကိုသွား new folder တစ်ခုတည်ဆောက်မယ် DRAWA draw ပြင်မှာလာပြောင်းမယ်နာမည်ကိုကျွန်တော်ကဘာထားမလဲဆိုတော့ new txttx ဆန်တော့ basic back tab back in တော့မှာကျွန်တော်က sclecdoer slatter ဒီမှာလည်းကျွန်တော် sclecdoer slatter ပြီးရင်သူ့ကိုကျွန်တော်တို့ကလာပြီးတော့ item android android std state_press ကို x=true ထားလိုက်မယ် okay good control shift format ချမယ်ဒီအောက်မှာလာထားလိုက်မယ်ပြီးရင်ကျွန်တော်ကသူ့မှာ sab shape ထည့်မယ် shape ထဲမှာကျွန်တော်က red corner ထည့်မယ် corner မှာကျွန်တော် radius ကို 30dp အဝိုင်းလေးဖြစ်အောင်လုပ်ပြမယ်ပြန်ကျွန်တော် solid color တစ်ခုပေးမယ်အဲဒီ solid color ကျွန်တော်တို့အဆုံးအကူပေးတယ်ဒီရောင်ပဲကျွန်တော်ပြန်ယူမှာအဲဒီရောင်ပဲပြန်ယူယူပြီးတော့ solid color ကိုလာထားပြလိုက် color ကိုကျွန်တော်အဲဒီရောင်လာထားပြလိုက်မယ် good save လိုက်ပြီအဲတော့ item state မှာလည်းဒီရောင်ပဲ item press မှာလည်းဒီရောင်ပဲထားလိုက်မယ် press for original နေထားအောင်တော့အဲတော့ရပြီ save လိုက်ပြီကျွန်တော်က shape တွေနဲ့ရောလို့ဖြစ်သွားတယ်တကယ်တော့မရောပါဘူးရပြီရရင်ကျွန်တော်ဘာလာလုပ်မလဲဆိုတော့ custom view ရဲ့ဒီကောင်းရဲ့ background ကိုလာပေးမယ် background ကကျွန်တော်ဆုံးမပေးရတာရှိတယ်ရှိလားဆိုတော့မရှိဘူးအဲ့တော့ andrawani android basic geography background x=andrawbindrawway text pack အဲ့ဆိုရင်ဒီပုံစံလေးရအောင်ပဲကောင်းတယ်သူ့ကိုကျွန်တော် center ချအောင်ပဲ center ချရင် android ရဲ့ geography gravity ကိုကျွန်တော် center လို့ပေးကြည့်လိုက်မယ်လွယ်နာလည်းမသိဘူး okay ရပြီ center ရပါပြီစလုံးအောင်ပြောင်းရမယ်အဲ့တော့ track cool work ကCOL color ကိုကျွန်တော်ကအဖြူအောင်လို့ပြောင်းထားမယ် good ဒီ text ကိုလည်းကျွန်တော်ကအဖြူအောင်ပြောင်းလို့ပါဒီ text ကတော့ရပြီဒီပုံစံတိုင်းလေးပဲเนาะကျွန်တော်တို့အခုဒီ text view ကိုတိစောက်ရဲနောက်တင်ခန်းသမားဒီကောင်ကိုကျွန်တော်က inflate လုပ်မယ်ဘယ်တဲ့ကိုလဲအဲ့ဒီတဲ့ကို inflate လုပ်ပြမယ်เนาะ
Ada yang ada macam ni, jenis macam ni, one fakulah, kalau minyak dah kau.